มิงกะลาวันทีนี้ผิวมาเนาะอาดูเนี่ยเฉยมาตะปงลีเทบิโอกูตะโบจ้าเลยหรือตะปงลีเทบิโอตีปงเซนดีไซน์สั้นๆลีอาดูจีเนี่ยดูด้วยอาดูจีเนี่ยจะเอาผิวอาดูด้วยตีผิวลีเนี่ยมีเอาไปเลยบาร์เลยจะเอาว่าดีไซน์สั้นๆลีอาดูจีน่าแบบเปี้ยตัวมีอะไรเนี่ยลิสั้นๆลีอาดูจีน่าแบบผิวจีกูใจเด็ดหรือเปล่าลีอูเทบิโออาดูจีน่าแบบเปี้ยสวยทีผิวลีอาดูน้องส่งผิวบาร์เลย 就那路啊，第三位了，不一样的嘛嘞。三位了，就那路啊，Play Store那样的嘞，就那路啊，Play Store的，晓得嘞没？Play Store那边就那路啊，不好使吧嘛？就那路啊，怎么说？跑到沙井村里啊，也下来没？就那路也下不了，别的路那开的没来没？ ถ้าส่วนจุดนั้นว่าดีบุกจะนี่เนาะดีก็มาลีลูกกูรีบไว้เนาะก็มาลีเดบงลูกกูรีเทได้อดีตเดบงอยู่ไปเลยลูกกูไปเลยโซเวลิวนี่แหละนี่เป็นจุดนั้นที่มาส่วนทั้งเราเลยสวยเลยจุดนั้นที่มาทั้งเราสวยแบบเพื่อได้อุบันลูกบอลเนี่ยเด็กเงี้ยจุดนั้นพวกเนี่ยมาทั้งเราไม่สวยเลยทั้งเราสวยเลยสวยแบบนั้นจุดนั้นไปลูกดงบีว่าไหมจุดนั้นแบบจะไปว่าไหมโอเคถ้าส่วนทั้งเราบีบีเนี่ยเปลี่ยนทั้งหลายจุดนั้นห้องกินเนี่ยเป็นทั้งหลายไหม จนว่าดีเนี่ยเป็นยาวลายจนว่าดีเนี่ยเป็นยาวลายจนว่าห้องกินเนี่ยเป็นทั้งหลายไหมจนว่าดีเนี่ยเป็นยาวลายจนว่าดีเนี่ยเป็นยาวลายจนว่าในนาฬิกาในสองปีเลยที่มาส่งจนยาวลีอ่ะเน่งเงี้ยแต่เนาะจนยาวลีอ่ะถ้าส่งจนยาวลีไปปูอ่ะปูมาชีอ่ะมาชีเหลือท่านในปีเลยที่มาส่งจนว่าลูกศิษย์ดองกุศลจนว่าปัทมาคือเอเมสันยาวชั้นในปีเลยที่เนี่ยยังไม่ส่งจนว่าลูกศิษย์ดองนะพี่เลยด้วยอเลเนอเอาเนอเลเนอปูเนจะได้จะเอาในปีเลยอลองชั้น
ပြီးရင်ကျွန်တော်ပို့သူနေလိုက်ပြီးရင်ကျွန်တော်အတင်းလှုပ်ထိုင်တဲ့ပုံလိုပုံယူထုံးလိုက်ကျွန်တော်ဒီမှာကိုလောက်မိုက်ပုံမှာရေလိုက်မယ်ပြန်တပုံအချီးအထည်အလွယ်ကူကျွန်တော်ကအရှိုးအစားကိုကြက်တလို့ချိန်လိုက်ချိန်မိရင်ကျွန်တော်ကဒီအပေါ်မှာချီးတဲ့အမှန်ကြီးကိုနေလိုက်โอเคဒီနေရာရောက်ပြီဆိုရင်ကျွန်တော်ကဒီမှာဆေးကိုနေပြီးလိုက်မယ်ပြန်လဲ yes နေပြီးလိုက်ဒါဆိုရင်အတွင်းမှာပုံပေါ်မဲ့ပုံစံလေးပေါ့နော်ကျွန်တော်ကဒီအပေါ်မှာအပေါ်ဆုံးမှာတော့အဖြူမဲ့ကာလာဖြစ်နေပါတော့ဒီအောက်မှာဆိုတော့ရောင်စုံကာလာတက်ပုံနဲ့ original ကာလာပေါ့နော်ဒီအပေါ်ဆုံးအဖြူမဲ့ကာလာတော့ကျွန်တော်တို့ကဘာလို့ဖြစ်နေရဆိုရင်အားကျွန်တော်တို့ရောင်စုံကာလာရှိပြီပဲအားရှိနေရပေါ့နော်အားအပြည့်မဟုတ်ဘူးတကယ်လို့အားတရားစီပြည့်မယ်ဆိုရင်ကျွန်တော်တို့တက်ပုံတက်ပုံကရောင်စုံကာလာငကိုတိုင်းပုံတိုင်းဖြစ်နေမှာပေါ့နော်ဒီမှာအားမရှိတဲ့နေရာတော့ကျွန်တော်တို့ကအဖြူမဲ့ကာလာဖြစ်နေပါမှာပေါ့နော်။ Okay ဒီနေရာမှာဆိုရင်ဒီအောက်မှာဆင်းတဲ့၃မျိုးရှိရအောင်ကျွန်တော်ဒီအပေါ်ဆုံးဟာတော့ကျွန်တော်တို့ကဒီမှာဆိုရင်လိုင်းလေးအနေမြင့်လေးပြောင်းလဲလို့ရရပေါ့နော်။ဒီမှာဆိုရင်ပြီးရနေကျွန်တော်တို့ဒီအောက်မှာရှိတဲ့နေရာတော့ကျွန်တော်ဒီပေါ်တော့ကိုကဒီပဲချိန်ကြည့်ပေါ့နော်။ဒီအောက်ဆုံးမှာတော့ကျွန်တော်တို့ကဒီအောက်ဆုံးမှာတော့လိုင်းရဲ့စပီဘောလိုင်းအမြန်နှုန်းလေးပေါ့နော်ကျွန်တော်တို့ကဒီလိုင်းပုံစံလေးပေါ့နော်ဒီအနေမြင့်အနည်းအမြန်ပေါ့နော်ကျွန်တော်တို့ကဒီမှာဆိုရင်နည်းနည်းလေးချော့လိုက်နေတော့မှာပေါ့နော်ကိုကြိုက်တဲ့ပုံစံထားမြန်မာချက်လိုက်ဆိုမြန်တော့မလို့အရင်မြန်တော့လေးကြည့်မကောင်းဘူးကျွန်တော်ကပုံမှန်လေးထားလိုက်မှာပေါ့နော်ကျွန်တော်တို့ကနည်းနည်းလေးပဲစပီကိုထားလိုက်မယ်ပြီးတော့ကျွန်တော်လိုင်းလေးကိုနည်းနည်းလေးအနည်းမြန်လေးလှလှလေးလွှတ်လိုက်မယ်ပြီးတော့ကျွန်တော်ကဒီမှာဆိုရင်အဖြောင်တန်းလေးကိုကျွန်တော်နည်းနည်းလေးတာအီးမကွေတော့ဘူးကျွန်တော်နည်းနည်းလေးပဲဖြောင်းလိုက်မယ်ပြီးရင်ကျွန်တော်စပီကိုထပ်ပြီးနည်းနည်းချန်ချော့လိုက်နည်းနည်းလေးထပ်တင်လိုက်။ Okay ဒီလိုစိတ်ချိုင်းအရာပြီဆိုရင်ဒီ line လေးပုံစံလေးချက်ချင်းရပြီဆိုရင်ကျွန်တော်တို့ကအမှန်ကြီးလေးကိုချစ်ပေးလိုက်မယ်။ပြန်တော့ Okay လို့နှိပ်ပေးလိုက်မယ်။အဲ့တော့ကြောင်ညာပေးဖို့အတွက်ဒီအပေါ်မှာရှိတဲ့ skill ဆိုနဲ့နှိပ်ပြန်တဲ့အမှန်ကြီးကိုထပ်နေလိုက်။ Okay ပြန်တော့ကျွန်တော်တို့ဒါဆိုရင်ရတော့ကျွန်တော်တို့ကဖုန်းအိမ်နဲ့ရမှာအတွက်အိမ်ဆွေးနေရာထပ်နေလိုက်။ Okay ဒါဆိုပြီးတော့ကျွန်တော်တို့ကအပြုတ်ချက်ထွက်လိုက်မယ်။ပြန်တော့ကျွန်တော်တို့ကတန်ရှင်းလွန်လိုက်မယ်။โอเคတန်ရှင်းလုပ်ပြီဆိုကျွန်တော်တို့ကရမရအောင်စမ်းကြည့်မယ်ဒီမှာအားတုံးမထားကိုကျွန်တော်အားစစ်ကျင်ပေါင်းနဲ့စမ်းကြည့်လိုက်မယ်ဒါဆိုရင်အားတုံးလိုက်ရင်ဒီပုံစံလေးပေါ်လာမှာเนาะဒီမှာဆိုရင်အား44ရာခိုင်နှုန်းပဲရှိရဲ့ဒီမှာဆိုတဝက်ပဲပေါ်ရအောင်အပေါ်ဆုံးမျက်နှာတော့အဖြူမဲ့ဖြစ်နေတာအားမချီလေးလဲအတွက်ကျွန်တော်တို့အားရှိတဲ့လောက်ပဲကာလာဆုံးလေးပေါ်နေရဲ့ကျွန်တော်တို့အားပြည့်လာပြီဆိုရင်တပုံတစ်ခုလုံးကကာလာဆုံးပေါ်နေမှာဖြစ်တယ်ကျွန်တော်တို့ဒီအားစစ်ကျင်ပေါင်းလေးရှုလိုက်တာနဲ့ကျွန်တော်တို့ကပုံမှန်တိုင်းပြန်ဖြစ်သွားမယ်အားတွန်းလိုက်တာနဲ့ကျွန်တော်တို့ထည့်ထားတဲ့ပုံလေးကမျက်တပြင်ပေါ်ပေါ်လာပြီးတော့ဒီပုံစံလေးအားတွန်းရဲဒီဇိုင်းဆန်းဆန်းလေးကိုတွေ့နေရမယ်ပေါ့နော်ဒါဆိုရင်တော့နားလိုက်တော်လာပြီးတော့ထင်တယ်ဒီဗီဒီယိုလေးကိုကျန်နေတဲ့လို့ဆိုရင် like share လေးပြုလုပ်ပေးပါ